လေလူညဉ့်ညံ့မှုရွှတ်ချရေးအတွက်နေဆိုင်ကိုအသုံးပြုဖို့တက်ကြွလို့ရှားသူတွေကအားထုတ်ကြိုးပမ်းကြပေမဲ့လက်ဆက်ဆိုင်မရကြတဲ့ဒေသတွေမှာနေဆိုင်ကသာလျှင်လက်တွေ့ကြတဲ့ဖြစ်ရှင်တွေဖြစ်ပါတယ်အင်အားအတီတီကြမရှိပဲတဲကန်နေရာတွေကရေကြီးရမျက်နှာသွာလာနေထိုင်ကြသူတွေနဲ့လူသူလှမ်းဝေးတဲ့ရွာတွေနေထိုင်နေကြသူတွေဟာနေဆိုင်ရဖို့ဆိုလာရွာတွေကိုမကြာခဏအသုံးပြုကြတာပါလက်တလောကာလမှာတော့ဆိုလာရွာတွေကိုစစ်ဘေးတေသတွေမှာအသုံးပြုလာပါတယ်စီးရွာနိုင်ငံတော်ဝန်ကကြေးရွာတွေမှာဆိုလာရွာတွေအသုံးပြုလာနေတဲ့အကြောင်း VOA သတင်းတောက်ဇလာတီကာဟုတ်ပေးပို့ထားတဲ့သတင်းကိုနန်းလောင်ကပြပြပေးထားပါတယ်ခင်ဗျာစီးရီးယားနိုင်ငံမြို့တော်ဒမတ်စကတ်မြောက်ဖက်ကီလိုမီတာ150အကွာလောက်ကဖော်လာဒေသကလူလူအတိုင်းဝိုင်းကတော့အိမ်တွေစတိုးဆိုင်တွေအတွက်ဆိုလာပြားတွေကိုအသုံးပြုပြီးစွမ်းအင်ရယူကြပါတယ်တော့တလှူလေးမနာနေမနာဇမ်ကာဘာပြစ်စမီရလို့ဒီမှာတော့ခက်ခဲကြပါတယ်ကျွန်တော်ကဆိုင်ဖွင့်ထားတော့ပြစ်စမီတက်ပြီးတော့လိုအပ်တာပါကျွန်တော်ဆိုင်မှာ cheese ဒင်းချင်းရေခဲမုန်တွေရောင်းနေခင်ဗျဒါကြောင့်ဆိုလာစွမ်းအင်သုံးဖို့လိုအပ်ပါတယ်အခြေခံအဖြစ်ကတော့မှန်သားနဲ့လှုပ်ထားတဲ့ဆိုလာပြားတွေဖြစ်ပြီးတော့150 ampere ထုတ်လုပ်ပါတယ်ဒီဆိုလာပြားတွေနဲ့တွဲပြီးတော့ဘက်ထရီတွေ inverter တွေကိုသုံးလို့ရတယ်ခင်ဗျ6နှစ်ကြာစစ်ပွဲအတွင်းထိခိုက်ပျက်စီးမှုတွေကြောင့်လက်စင်မီအလုံးလောက်မရကြတော့တဲ့အတွက်ဖိုလာဒေတာခံတွေဟာသူတို့ရဲ့ပန်ကားတွေလက်စင်မီလိုတဲ့ပစ္စည်းတွေမှာအသုံးပြုဖို့ဆိုလာပြားတွေတပ်ဆင်မှုအခြေအနေဖြစ်လာရတာပါဒီမှာကလျှက်စင်မီတနအီလောက်ပဲလာပါတယ်။နောက်ပြီးဒီပစ္စည်းအလုံးကဘက်ထရီတစ်မျိုးတည်းနဲ့ဆိုရင်အလုံးမဖြစ်ပါဘူး။ဘက်ထရီတွေအားသွင်းဖို့အထူးသဖြင့်ဒီလိုအပူတံမျိုးမှာလျှက်စင်မီလိုတဲ့အိမ်သုံးပစ္စည်းတွေအတွက်ဆိုလာပြားတွေလိုအပ်ပါတယ်။မြို့တော်ဒမတ်စကတ်စ်နဲ့အတော်နီးတဲ့ဒူအမာကလူတွေကလူလုံရေတင်ဆက်တွေလက်ပတ်ဖို့ဆိုလာပြားတွေကိုဘိန်းတွေပေါ်မှာတပ်ဆင်ပြီးတော့အသုံးပြုကြပါတယ်။ဒူမာကတပုံတွေထိန်းချုပ်ထားတဲ့နေထဲမှာရှိပြီးတော့တက်စီကလည်းဈေးကြီးတယ်လို့ဝယ်လို့ကလည်းတိတ်မရပါဘူး။ဖကရတ်အလာရဘီဂျာအစ်မင်းစီဈေးတွေကြီးလာတော့တက်စီတွေနေရာမှာစားထိုးအသုံးပြုဖို့ဆိုလာပြားတွေတက်ဖို့ဆိုတဲ့အကြံပေါ်လာတာပါ။ဒါလိုမျိုးဈေးတွေကြီးလာလို့ရွေလျားလှဲပေါ်မှာဆိုလာပြားတွေတက်ပြီးတော့အသုံးပြုတဲ့နီလန်ရှာတွေ့လိုက်ကြပါတယ်။လူနေအိမ်တွေမှာအသုံးပြုဖို့တွင်ထဲကရေတွေကိုရေစုပ်ဆက်တွေနဲ့စုပ်ယူဖို့ဆိုလာပြား12ချပ်တတ်ထားတဲ့လဲကိုမြို့တစ်လျှောက်လဲပတ်ပေးပါရယ်။ဒါပြင်ဆိုလာပြားတွေအားနယ်လာတဲ့အခါအသုံးပြုနိုင်အောင်ဘက်ထရီတွေကိုလည်းအသွင်ပေးပါရစေ။ဒါကတိတ်ကောင်းတဲ့အလုပ်ပါ။ဘာဖြစ်လို့လဲဆိုတော့စာသင်နေချိန်မှာတော့တိတ်တိတ်ဆိတ်ဆိတ်နဲ့ရေတင်နိုင်တယ်လေ။အရင်တုန်းကဆိုရင်မိဆက်တွေကတိတ်ဆူညံပါတယ်။အခုတော့ဆိုလာပြားတွေတက်ထားတဲ့လှဲရောက်လာပြီးရေစီတွေကိုရေဖြစ်တယ်။ဒီကိုဆိုလာလဲရောက်နေတာတော့ဘယ်သူမှမသိပါဘူး။တိတ်ကိုကောင်းပါရစေ။ဆိုလာပြားတွေကရတဲ့စွမ်းအင်ကအခမဲ့ပါ။ဆိုလာပြားတွေတင်ထားတဲ့လဲကိုလည်းစစ်အတွင်းပြက်စီသွားတဲ့ရင်အပိုင်းအစတွေနဲ့ဖန်တီးဆောက်လုပ်ထားတာဖြစ်ပါရဲ့ရှင်။